ဘွားရဲ့ဘယ်ဖြစ်စရာကောင်းတဲ့နေ့တော်ကို EOD ဘဏ်ရဲ့ MPU Credit Card နဲ့ဖြတ်သားလိုက်ပါ EOD ဘဏ်ရဲ့ MPU Credit Card နဲ့ဆိုလို့ကျွန်တော်တို့တူတူလုပ်ထားနိုင်ပါလိမ့်မင်္ဂလာပါခင်ဗျာ Facebook တိုင်းချက်အစီအစဉ်အနေကြိုဆိုလိုက်ပါတယ်လူမှုကွန်ရက်စာမျက်နှာတစ်ခုဖြစ်တဲ့ Facebook မှာပြန်နှံလျက်ရှိတဲ့အကြောင်းအရာများစွာတွေမှာအများပိုပြီးတော့စိတ်ဝင်စားလျက်ရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ဒီတစ်ပတ် Facebook တိုင်းချက်အစီအစဉ်အနေတင်ဆက်တော်မှာဖြစ်ပါတယ်ဒီတစ်ပတ်မှာရွေးချယ်တင်ဆက်သွားမယ့်အကြောင်းအရာတွေကတော့ဥကြသူပြောပြတဲ့ Secret စူးကြိုးတွေအကြောင်းနောက်သားသမီးထောက်ပံ့မှုမရပဲတူတဲ့ကစွင်းရဲ့ရောင်ရင်ရုံးကန်လှုပ်ရှားနေရတဲ့အဖွာအတွက်အလူရှင်ပေါ်ပေါက်ပြီဆိုတဲ့အကြောင်းနောက်အောင်စီရတတာအစင်းမှာရေတရဲတူကိုတက္ကစီမောင်းသူကထိုးခဲ့တယ်ဆိုတဲ့ဗီဒီယိုဖိုင်။နောက်ထပ်ပြီးတော့ထူးထူးခြားခြားစပိန်စီအလူရှင်လို့ပြန်နိုင်ခဲ့တဲ့ကျောင်းသားတွေတွာလာလှုပ်ရှားမှုအတွက်အစဉ်ပြေစေဖို့အတွက်လူတန်းခဲ့တဲ့အကြောင်း။ဟုတ်ပြီ။မျက်ဝေသူမြပြခဲ့တဲ့မနက်စောစောရွှေရကုံစီတို့ကိုဖူးညော်နေကြတဲ့သူတွေရဲ့ကြင်နူးပယ်မြင်ကွင်းတစ်ခု။နောက်ဆုံးအနေနဲ့မိုးရသွန်းမှုများပြီးအလုံးပူရာမှာယထာလန်ရှင်နှင်းမြုပ်ခဲ့တယ်ဆိုတဲ့တပုံစတဲ့အကြောင်းအရာတွေဓာတ်ပုံတွေပြန်နိုင်ခဲ့ပြီးတော့မျက်ဝေသူမြပြခဲ့တဲ့အကြောင်းကိုဒီတစ်ပတ် Facebook တိုင်းကျအစီအစဉ်အနေတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာ။ Okay ပထမဆုံးတင်ဆက်ပေးခြင်းတဲ့အကြောင်းအရာတော့ Secret အလှဆင်ခြင်းလို့အစပြုပြီးရေးသားထားတဲ့ Secret တောက်ခဲ့တာကြောင့်ဖြစ်ပွားခဲ့တဲ့ယောဂကြောင့်ခွဲစိတ်ဒဏ်ရာတွေနဲ့အတူအခြားသူတွေကို Secret မတောက်ဖို့အတွက်တိုက်တွန်းထားတဲ့ဦးကျော်သူရဲ့ post တစ်ခုပြန်နိုင်ခဲ့ရတဲ့ပတ်သက်ပြီးတော့ဒီနေ့ Facebook တိုင်းကျအစီအစဉ်အနေပထမဆုံးတင်ဆက်ပေးလိုက်ပါတယ်။ဒီကြောင်ရလေးမှာတော့ဥကြော်သူကသူ့ရဲ့စီးကုသရတဲ့ဓပုံတွေကုသမှုဒဏ်ရာပုံတွေနဲ့အတူပဲစီဂရက်ကြောင့်ဖြစ်ရတဲ့ဒီဒဏ်ရာဒဏ်ချက်တွေနဲ့စိုးချိုးအပြစ်တွေကိုခံစားမိတယ်လို့ရေးသားထားပါတယ်။နယ်ရိုးတွေကိုဖျက်တောက်တယ်နှလုံးသားကိုအပြင်ထုတ်ပြီးခြေတလုံးနဲ့လက်ဖြံကိုလည်းလီးသွေးကြောတွေကိုထုတ်လို့နှလုံးမှာလည်းသွေးကြောတွေကိုအစားထိုးတက်ဆင်ခဲ့ရတာကြောင့်ဒဏ်ရာဒဏ်ချက်တွေကမြင်မကောင်းအောင်ဖြစ်နေပါတယ်ဆိုပြီးဓပုံတွေနဲ့အတူ post တစ်ခုရေးသားထားတာပဲဖြစ်ပါတယ်။မှာတော့သူ့အနေနဲ့အခုလိုဖြစ်ပွားပြီးချိန်မှာစီဂရက်ရဲ့အလှဆင်ခြင်းကိုခံစားခဲ့ရပြီးဖြစ်တာကြောင့်အကိုကြီးတို့ညီငယ်တို့တားငယ်တို့လည်းစီဂရက်ကိုမတောက်ကြဖို့တိုက်တွန်းပါတယ်လို့ရေးသားခဲ့တာပါ။အဲဒီပို့စီရဲ့အောက်မှာတော့ဥကြော်သူကိုချစ်သူခင်သူတွေနဲ့သူ့ရဲ့ပရိသတ်တွေကယောဂအမြန်သက်သာစေဖို့ဝိုင်းဝန်းဆူတောင်းပေးခဲ့ကြသလိုအချို့တွေကလည်းစီဂရက်ရဲ့စိုးကျိုးတွေကိုရေးသားခဲ့ကြတာကိုလည်းတွေ့ရပါတယ်နောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတော့သားသမီးတွေရဲ့ကိုယ်ကြီးထောက်ပံ့မှုမရဘဲတယောက်တည်းကစွန်းရဲ့ခိုးယောင်ရင်းရုံးကန်လှုပ်ရှားနေရတဲ့အဖွာအတွက်လားစင်ထောက်ပံ့ပေးဖို့ကော်မတီဖွဲ့ပေးပြီးအလူရှင်လဲပေါ်ပေါက်ပြီဆိုတဲ့ဝမ်းသာစရာအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာဒီအကြောင်းအရာလေးကတော့ဝမ်းသာစရာသတင်းကောင်းလေးပါပဲနော်အဘွားအတွက်ကူညီပေးဖို့ OC ကနန်းထွေးအောင်ကြည်စုသူကငွေကျပ်3သိန်းလှူဒန်းခဲ့ရမှုစံစီဆေးနဲ့လိုအပ်တာတွေကိုလှူဒန်းပေးခဲ့ရလို့ပြောရွှင်နေပါတယ်လို့ Post ပိုင်ရှင်ကရေးသားခဲ့တာပါအဲ့ဒီထဲကပိုတဲ့ငွေကိုလဲလစဉ်ကျပ်နှစ်သောင်းစီထောက်ပံ့ပေးနိုင်မှုကော်မတီဖွဲ့ပေးနိုင်တယ်လို့လဲအဖွားအနေနဲ့မိုးတဲလေထဲမှာကစုံရွက်ထွက်ခူထွက်ရောက်နာတွေဆောင်ရွက်ဖို့မလိုတော့ဘူးလို့ရေးသားထားမှုကတွေ့ရမြင်ရသူတွေကိုကြည်နူးဝမ်းသာဖြစ်စေခဲ့ရတာပါအတွက်ကိုတော့ Facebook သုံးဆွဲကြသူတွေကတာရုခေါ်ဆိုကြည်နူးခဲ့ကြရသလိုတချို့ကလည်းအဖွားကိုအခုလိုတူးနေထားမယ်စာလူအယုံလိုနေရာမျိုးကိုပို့ပေးမယ်ဆိုရင်အဖွားအတွက်အချိန်မှန်စာတရားဘာဝနာပွားများနိုင်မယ်လို့ရေးသားခဲ့တာတွေလည်းရှိခဲ့တာပဲဖြစ်ပါတယ်ခုတခါထပ်ပြီးတော့တင်ဆက်ပေးချင်တာကတော့မော်တော်ဘီကယ်မမအူတက္ကစီသမားလူပေါင်းဟွာတာလို့ရေးသားထားကြပြီးတော့ရင်းထဲရဲ့တအုပ်ကိုတက္ကစီသမားကထိုးကျိတ်ခဲ့တဲ့ဆဲဗီဒီယိုဖိုင်ပြန်နိုင်ခဲ့ရတဲ့ပတ်သက်ပြီးတော့တင်ဆက်ပေးချင်ပါတယ်ခင်ဗျာအဲ့ဒီဗီဒီယိုဖိုင်လေးကို Facebook စာမျက်နှာပေါ်မှာမျှဝေခဲ့သူတွေကတော့မော်တော်ဘီကယ်မမဘူးတက္ကစီသမားလူပေါင်းဟွာတာ၃ယောက်ဝိုင်းထိုးတာလူပေါင်းဟွာတာအောင်စရတရားအစင်းမှာပေါ့ထိုးတဲ့ကောင်တွေမူနေတယ်လို့ရေးသားပြီးတင်ခဲ့တာပါအဲ့ဒီဗီဒီယိုဖိုင်လေးကိုအခုလိုပဲတွေ့ရမှာပါเดี๋ยวไปคุยกันว่า
်ငှက်ကိုထိုးတာအဲ့ဒီ post out မှာတော့အခုလိုပြုလုပ်သူတွေကိုဖန်ဆီးဖို့တွေရေးသားခဲ့ကြပါတယ်ထိရောက်တဲ့အရေးယူမှုတွေလည်းပြုလုပ်ခဲ့ဖို့ကိုလည်းရေးသားခဲ့ပါသေးရဲ့နောက်မှာလည်းအင်းစိန်မှာဖမ်းမိပါပြီလို့ရေးသားထားတဲ့ကွန်မန့်ရေးသားမှုတွေကိုလည်းအခုလိုပဲတွေ့ရပါတယ်အခုဆက်ပြီးတော့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ခလေးတွေចောင်းသားလာရတဲ့အစဉ်ပြေစီဖို့ဆိုပြီးတော့စပိန်တွေလှူဒန်းခဲ့တဲ့အကြောင်းအရာတစ်ခုကိုထူးထူးခြားခြားအလှူရှင်လို့ဆိုပြီးတော့ Facebook ပေါ်မှာပြန့်နှံ့နေတဲ့အကြောင်းအရာကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာအဲ့ဒီလိုစပိန်လူရမ်းမှုတွေကတော့မကွေးတိုင်းဒေသကြီးပခုတ်ကူမြို့နယ်ညောင်ပင်ရွာအထကခွေကျောင်းကចောင်းသားចောင်းသူလေးတွေအတွက်မြတ်တိန်တကော်မိသားစုကလူရမ်းမှုပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးအခုလိုလိုအပ်နေတဲ့ကလေးတွေအတွက်ပေးလူရတာဂျင်းနဲ့စရာတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကိုရေးသားမှုတွေပြန့်နှံ့ခဲ့တာဖြစ်ပါတယ်။အကြောင်းအရာလေးနဲ့ပတ်သက်ပြီးကွန်မန့်မှာတာရုခေါ်ဆိုမှုတွေလည်းမြန်ပြခဲ့တာပဲဖြစ်ပါတယ်အခုနောက်ထပ်ရွေးချယ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာတော့ဒေသရှင်လိမ္မော်တီကသူ့ရဲ့အကောင့်မှာမနက်9နာရီ25မိနစ်လောက်ကရွှေဒဂုံစီရှေ့ကမြင်ရတဲ့မြေခွင်းတစ်ခုဆိုရဲဓာတ်ပုံကဒီတစ်ပတ် Facebook စာမျက်နှာပေါ်မှာမျက်ဝဲသူတွေများပြားပြီးပြန့်နှံ့ခဲ့တဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်ခင်ဗျာအဲ့ဒီအကြောင်းအရာလေးကိုအခြားသတင်း page တွေကဖော်ပြခဲ့ကြသလိုဒေသရှင်လိမ္မော်တီရဲ့မူရင်း post ကနေမျက်ဝဲသူအရေးအတွက်ကလည်း 9,000 နီးပါးအထိရှိခဲ့တာပဲဖြစ်ပါတယ်ဒီမြင်ကွင်းလေးကိုတော့အားလုံးကကြည်နူးစရာမြင်ကွင်းလေးဖြစ်ရေးသားခဲ့ကြပြီးကြည်နူးမှုတွေကူးစက်ခဲ့ရပဲဖြစ်ပါတယ်ဒီတစ်ပတ်အတွက်နောက်ဆုံးရွေးချယ်တင်ဆက်ခြင်းတဲ့အကြောင်းအရာတော့ဝဒဲထန်စွာရောက်သွင်းခဲ့တာကြောင့်အလုံးပူရာမှာယထာတန်လန်ပျောက်သွားပြီးရေရှမ်းခဲ့တဲ့ဓာတ်ပုံဝေဖန်ခံရတဲ့နဲ့ပတ်သက်ပြီးပြန့်နှံ့ခဲ့တာကိုတင်ဆက်ပေးချင်ပါသေး။ဒီကြောင်းရလေးမှာတော့ post တင်ခဲ့တဲ့သူကဒါရေမြောင်းကြီးမဟုတ်ဘူးနော်။အလုံးပူရာဆိုပြီးပူရာ platform နဲ့တန်လန်ရေမြုပ်နေတဲ့ပုံကရေမြောင်းကြီးတစ်ခုပုံစံအလားတူညီနေတာကိုရေးသားခဲ့ကြတာပါ။အဲ့ဒီအကြောင်းရလေးကိုတော့ why won't ဝေဖန်ခဲ့ကြပြီးတချို့တွေကလည်းအလုံးမှာအရင်ကတည်းကဖြစ်ပေမဲ့အခုလိုပြောဆိုဝေဖန်မှုတွေဘာကြောင့်ဖြစ်နေရသလဲလို့မေးခွန်းထုတ်ရေးသားမှုလည်းရှိခဲ့ရပဲဖြစ်ပါတယ်ဒီမှာရေးချက်တင်ဆက်သွားတဲ့ Facebook ပေါ်အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လည်းပရိသတ်တွေအားလုံးကစိတ်နှက်နှက်သက်မယ်လို့ယုံကြည်ပါတယ်နောက်တစ်ဖက်မှာလည်းဒီဘက်တွင်ပရိသတ်စိတ်ဝင်စားမဲ့အကြောင်းအရာတွေကိုရေးချက်ပြီးတော့တင်ဆက်ပေးသွားအောင်မို့လို့စောင့်မျှော်ကြည့်ရှုဖို့အတွက်ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှိရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲရှင်းလန်းချမ်းမြေကြပါစေခင်ဗျာ